မင် i, ္ဂလာပါရှင်မနလီခေတိကဏီနောက်ဆုံးရရှိထားတဲ့တရင်တင်များကိုတင်ဆက်ပေးပါရောင်းမယ်ပလဝါမျိုးခဝဲပြူဟာကုံ point 340ဂုံ60စကန့်နဲ့မြောက်ခေရိုင်ရဲစကန့်ကိုအေးအေးတိုက်ခိုက်သိမ့်ပိုက်စစ်ကောင်စီတပ်သားအမြောက်အများတည်ဆုံပြီးပုတ်ပွားနေတော့အလောင်းများကိုကောင်းမွန်စွာတကျူပေးဆိုတဲ့တရင်ကိုတင်ဆက်ပါမယ်ချင်းပြင်းနဲ့ပလဝါမျိုးရှိခဝဲပြူဟာကုံအိန္ဒိယမြန်မာနယ်စပ်ရှိ point 340ဂုံ60စကန့်နဲ့ မြောက်ခိုင်ရဲစကန်ကိုအေအေကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပြီးစစ်ကောင်စီတပ်သားအမြောက်အမြားဒိတ်ဆုံးကပုတ်ပွားနေသည့်စစ်ကောင်စီတပ်သားရုပ်အလောင်းများကိုကောက်မော်ဆောတကျိုးပေးခဲ့ကြောင်းအေအေကပြောပါရည်။ဒီဇင်ဘာလ26ရက်နေ့ည9:00နာရီခန့်မြောက်ဦးမြို့ရှိခိုင်ရဲစကန်ကို၎င်းဒီဇင်ဘာလ28ရက်နေ့မနက်6:00နာရီဆယ်မိနစ်မှာပလဝါမြို့ရှိခဝဲပြူဟာกองကို၎င်းဒီဇင်ဘာ28ရက်မနက်9:00နာရီမိနစ်20အချိန်ပလဝါမြို့နဲ့အိန္ဒိယမြန်မာနယ်စပ်ရှိ 0.35ကိုချိန်ခုံစကံကို၎င်းရခိုင်တပ်တော်အေအေကအပြီးတတ်တိုင်ပတ်ရရှိခဲ့ကြောင်းသိရပါတယ်။အဆိုပါတိုင်ပတ်ရယူထားတဲ့စစ်ကောင်စီစခန်းများမှာစစ်ကောင်စီတပ်သားအလောင်းအများအများလက်နက်ခဲယမ်းများစစ်အုံဆောင်ပြစ်စီအများအများတို့ကိုတိုင်စီရမိခဲ့ပြီးပုတ်ပွားပြီးအနက်အသက်မကောက်စွာဖြင့်နေရာအနှံ့ပြန့်ကျဲတည်ဆုံနေသောစစ်ကောင်စီတပ်သားအလောင်းများကိုကောက်ဆောမြေမြုပ်တကြိုပေးပြီးဖြစ်ကြောင်းသိရှိရပါတယ်။ သို့ဖြင့်လက်နှက်ချအញ្ញံခံခြင်းမရှိဘဲထွက်ပြေးလွတ်မြောက်နေတဲ့အကျံဖဲစစ်ကောင်းစီတပ်သားများကိုလိုက်လံခြေမုံ့လျက်ရှိပြီးလက်နှက်ချအញ្ញံခံတော်သူများကိုအသက်ချမ်းသာပေးမည်ဖြစ်ကမိသားစုဆွေမျိုးများနှင့်တွေ့ဆုံခွင့်ရရန်အာမခံချက်ပေးထားကြောင်းရခိုင်တပ်တော်အေအေကတတိပေးထားပါဗျရခိုင်တပ်တော်အနေဖြင့်စစ်စင်ရေးစတင်သည့်နေ့မှရခိုင်ပြည်နယ်နှင့်ဗလောင်ဝဒေသရှိစစ်ကောင်းစီတပ်စခန်းများကိုတစ်ခုပြီးတစ်ခုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လျက်ရှိရာတချို့စစ်ကောင်းစီစခန်းများမှာတဝက်တပြက်နှင့်အနိငယ်သာကျန်ရှိတော့ကြောင်း အပိတဒိမ့်ပိုင်းရာယူနိုင်းရဲ့အတွက်ဆက်လက်調査လျက်ရှိကြောင်း AA ကပြောပါတယ်။ရခိုင်တပ်တော်ဟာညောင်မဟာမိတ်များဖြစ်ကြတဲ့ဂုတ်ကန်တအောင်းတပ်များနဲ့အတူ၁၀မိနစ်ခွန်စစ်စင်ရေကိုရှမ်းမြောက်ပိုင်းမှာအတူတကွဆင်နွှဲနေတကယ်လို့ရခိုင်ဗလဝဒေတာနေတခြားသောဒေတာများမှာလည်းထူးစင့်များဆင်နွှဲလျက်ရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နတ်မတူမြို့နယ်မှာတိုက်ပွဲဖြစ်ပွားခြင်းရှိပဲစစ်တပ်ကဂျက် ကျယ်လီရင်ဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်ကျောင်းဆရာမတအူးဒေဆုံပြီး၄ဦးဒဏ်ရာရဆိုတဲ့သတင်းဖြစ်ပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ့်မတူမြို့နယ်မှာတိုက်ပွဲဖြစ်ပွားခြင်းရှိပဲ။အကျန်းဖက်စစ်ကောင်စီကကျယ်လီရင်ဖြင့်ဘုံကျဲတိုက်ခိုက်ရာကျောင်းဆရာမတအူးဒေဆုံပြီး၄ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း TNL သတင်းနဲ့ပြန်ကြားရေးဌာနမှသိရပါရယ်။ဒီဇင်ဘာလ29ရက်နေ့ညနေ4:55မိနစ်ကမှနမ့်မတူမြို့နယ်မန်လီချေရွာရှိဘုံကြီးကျောင်းအတွင်တော့ ကျန်းဖက်စစ်ကောင်စီတပ်ကဂျယ်လီရင်ဖြင့်ဘုံဒီသုံးလုံးချိတ်ချတိုက်ခိုက်ခဲ့ရာဘုံကြီးចောင်းဆောင်တစ်ခုလုံးထိခိုက်ပျက်စီးခဲ့ပြီးဘုံကြီးចောင်းအနည်းချက်နေတဲ့အသက်၂၀ရွယ် TNC ចောင်းဆရာမល ুই မီဖြူဤဘုံစာအတီမှန်ကတေဆုံးသွားခဲ့ကြောင်းသိရပါသည်အဆိုပါဘုံကြီးចောင်းရှိဆရာတော်နှင့်ကိုရင်လေးများဟာတိုက်ပွဲဆ áf ဖြစ်ကြတဲ့ကចောင်းတွင်နေထိုင်ခြင်းမရှိတော့ဘဲထွက်ပြေးတိန့်ဆောင်နေခဲ့ကြောင်းသိရပါသည် အလားတူညနေ၄:၂၈မိနစ်မှာနမ့်မတူမြို့တံသာအနီတို့ဂျဲလီရင်ဖြင့်ထတ်မှန်လာရောက်ဘုံကျဲတိုက်ခိုက်ရာတံသာအနီရှိဒေသခံပြည်သူလေးဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ထို့ပြင်ယမန်နေ့ဒီဇင်ဘာ၂၈ရက်ည၈နာရီကမ်းမှာတီဘောမြို့နယ်နယ်ဟူးနယ်ချင်းရွာကိုစေကောင်းစီတက်ကလက်နက်ဖြင့်ပြစ်ခဲတိုက်ခိုက်ရာနယ်ဟူးရွာဖုံကြီးချောင်းအတွင်ကြားရောက်ပောက်ကွဲပြီးကျောင်းဆောင်နှင့်ဇယက်ထိခိုက်ပျက်စီးခဲ့ကြောင်းလူထိခိုက်သေးဆုံးမှုမရှိကြောင်းသိရပါဗျ။ ဒီဇင်ဘာလ25ရက်နေ့မှာဒီဇင်ဘာလ29ရက်နေ့အထိစစ်ကောင်းစီတက်ကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးဖြင့်ပြစ်ခဲတိုက်ခိုက်မှုကြောင့်နမ့်မတူမြို့နယ်မှာပြည်သူ၃ဦးသေဆုံးခဲ့ပြီး15ဦးထိခိုက်ဒဏ်ရာရရှိခဲ့ဗလီကျောင်းဘာသာရေးအဆောက်အအုံနဲ့လူနေအိမ်၄လုံထိခိုက်ပျက်စီးမီလောင်ခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ရန်ပြင်းနယ်မြောက်ပိုင်းရှိ TNN နေတိမ့်ပိုင်းရရှိထားတဲ့စစ်စခန်းများကို TNN နေစစ်ဦးစီးချုပ်ဗိုလ်မှူးချုပ်တာဟိုပလန်မှကိုင်းစင်းစစ်ဆေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ၃၀မိနစ်ခွန်စစ်စင်ရေးကာလတွင်ရှမ်းပြည်နယ်မြောက်ပိုင်းရှိ TNNL မှတိမ့်ပိုက်ထားတဲ့စစ်ကောင်စီတပ်စခန်းများကို TNNL စစ်ဦးစီးချုပ်ဗိုလ်မှူးချုပ်တာဟိုပလန်ကတွင်စင်စစ်ဆေးခဲ့ကြောင်း TNNL တရင်နယ်ပြန်ကြားရေးဌာနကထုတ်ပြန်ပါတယ်။ဘလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSML နဲ့တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNNL စစ်ဦးစီးချုပ်ဗိုလ်မှူးချုပ်တာဟိုပလန်မှတောင်ပြည်နယ်တွင်ဖော်ဆောင်နေတဲ့၃၀မိနစ်ခွန်စစ်စင်ရေးကာလမှာဒိန်းစီရမိတဲ့တပ်စခန်းများ ਨੇ မြေဆိုးမိုးရရှိပြီးဖြစ်တဲ့တမဟာစစ်ဒေသအတီးတီတို့ ကွင်းစင်းစစ်စေးဆောင်ရွက်ခဲ့ကြောင်းသိရပါသည်။ BSN နဲ့ TNNI စစ်ဦးစီးချုပ်ဗိုလ်မှူးချုပ်တာဟုပလန်မှစစ်ဆေးခဲ့တဲ့တက်စကန်များမှာတမဟာတစ်စေဒေတာဖြစ်တဲ့မန်ဝိန်ကြီး၊ရွှေလီမြကူကျိုးတာရာတက်စကန်၊နန်ပေါ်တက်စကန်၊နန်ခမ်းစကန်တစ်တက်စကန်နဲ့နန်ခမ်းမြုပ်တွင်တို့၎င်းတမဟာနှင့်စစ်ဒေတာနယ်မြေဖြစ်တဲ့နမ်စံမြုပ်၊ဂရတိုင်းဘူတက်စကန်၊နမ်စံမြုပ်တက်စကန်၊နမ်စံမြုပ်ရင်းတို့၎င်းတမဟာသုံးစစ်ဒေတာဖြစ်တဲ့မန်ဘူးတက်စကန် ပင်ရုတ်တက်စကန်မိုင်းဝီတက်စကန်ခုံမုံတက်စကန်မန်တုံခမ်းလာရ130တက်စကန်နဲ့မန်တုံမျိုးရင်းတို့၎င်းတမဟာလီစိတ္တိတာဖြစ်တဲ့နတ်မတူမျိုးခမ်းမရ324တက်စကန်နဲ့နတ်မတူမျိုးတွင်တို့၎င်းတမဟာငါစိတ္တိတာနည်းမြဖြစ်တဲ့ယုံမော်လွယ်ကန်လွယ်ဟွန့် သောဟောတက်စကန်းနဲ့အခြားတက်စကန်းငယ်တို့၎င်းတမဟာ၆စိတ္တေသာဖြစ်တဲ့မိုင်းကျက်တိမ့်ပန်ပန်ျှော့ဂျာယန်စိုင်းလျန်တက်စကန်းနဲ့အခြားစကန်းငယ်တို့အတီးဒီကိုတွားရောက်ဆွစီခဲ့ကြသောထင်ရပါတယ်။သူတို့တွင်ကွင်းစင်းစစ်စေးဆောင်ရွက်ရာမှာရှေတန်းရှိတက်မှုနှင့်တွေးဆောင်ကဒိမ့်စီရမိတဲ့နေမြေများစကန်းများပြန်လေလက်လို့ဆုံးရှုံးမှုမရှိစေရည်။တက်လုံဂျုံရေးဆိုင်ရာလုပ်ငန်းဆောင်ရွက်ထားရင်စီရည်အမြင်စီရည်သတိအမြဲမပြတ်ထားရှိရန်တွေးဆောင်ကလမ်းညွန်မှားကြခဲ့သောအလားတူဒေတာ၄ပြည်သူများနဲ့လည်းတွေးဆောင်ခဲ့ကြသောထင်ရပါတယ်။ သို့ပြင်ဖန်စီရမိတဲ့စစ်တုံ့ပန်းများနဲ့လဲတွေ့ဆုံခဲ့ပြီးမိမိအဖွဲ့အနေနဲ့စစ်တုံ့ပန်းဥပဒေလိုက်နာတဲ့အဖွဲ့ဖြစ်ကြောင့်လိုက်နာသည့်အဖွဲ့ဖြစ်ကြောင့်မိမိလက်ထဲရောက်လာပြီးဖြစ်သည့်အတွက်စိတ်ချလုံခြုံမှုရှိပြီးဖြစ်သည်ဟုပြောဆိုရှင်းလင်းပေးခဲ့ကြောင်းသိရပါဗယ်။30မိနစ်ခွန်ဆစ်စင်ရေးကာလတွင် TNN ဌာဖွဲ့အနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့စခန်းကြီးစခန်းငယ်ပေါင်း83ခုကိုသိမ်းပိုက်ထားကမြို့နယ်၅မြို့ကိုသိမ်းစီပြီးထိန်းချုပ်နိုင်ခဲ့ပြီးဖြစ်ကြောင်း TNN တွင်တင်းနဲ့ပြန်ကြားရေးဌာနထံကသိရှိရပါဗယ်။